ဟုတ်တယ်နော်ယူပဲကျွန်တော်မယ်ဒီသစ္စာတို့ဒီမင်းသမီးပေါင်းပြတဲ့တငယ်ချင်းတွေမှာဟုတ်ဟိုရေးစားထားပြီဆိုရင်ကျမတို့အရင်ပြအောင်လို့တော့ပြောတယ်ကျမတို့အရင်ပြအောင်ကျမတို့ကြည့်ပေးမယ်ကျမတို့တန်းနေမလို့ခံနိုင်လဲဆိုတာကိုစင်းကိုခေါ်လာတဲ့အချိန်မှာကိုထတော်မှာပုခင်သွားသေးတယ်ကိုစင်းရောအဲ့လိုမျိုးယူတော့တော့အမြဲတမ်းကိုကပြောတော့ခရီးထွက်ရတာကြိုက်တဲ့သူဆိုတော့သူ့နဲ့အတူတူလိုက်ပြီးခရီးထွက်ပေးနိုင်တဲ့သူကိုပဲရှာပါဆိုပြီးတော့အဲ့လိုတော့သူ့ကိုပြောတာပဲဟုတ်ဟုတ်တယ်နော်ယူပဲကျွန်တော်မယ်ဒီသစ္စာတို့ဒီမင်းသမီးပေါင်းပြတဲ့တငယ်ချင်းတွေမှာဟုတ်ယူတော့တော့အမြဲတမ်းကိုကပြောတော့ခရီးထွက်ရတာကြိုက်တဲ့သူဆိုတော့သူ့နဲ့အတူတူလိုက်ပြီးခရီးထွက်ပေးနိုင်တဲ့သူကိုပဲရှာပါဆိုပြီးတော့အဲ့လိုတော့သူ့ကိုပြောတာပဲဟုတ်အဲ့လိုတော့မဖြစ်ဘူး तू ကတော့ပြောနေရမယ်နော် तू ကလေတယောက်တည်းလို့တခါမှမဖြစ်ခဲ့ဘူးဘာဖြစ်လို့လဲသိလားကိုရီနဲ့အမြဲတမ်းနှစ်ယောက်တည်းမှလည်းအမြဲတမ်းဒွဲရဲပါတယ်တခြားဖွဲ့တွေနဲ့လည်းအမြဲတမ်းဒွဲရဲပါတယ်ဆိုတော့ဥမာမတ်ဒီရိုနဲ့လည်းပါတယ်မမခင်လေးနွယ်ရိုနဲ့လည်းအဲ့လိုပါတယ်မာမီပုံလုံးလည်းပါတယ်အကုန်လုံးနဲ့ကပတ်ပြီးတော့အဲ့လိုဘေးတော့ဆိုတော့လေ तू တယောက်တည်းလို့တခါမှလုံးလီမဖြစ်ခဲ့ဘူးအဲ့လိုမျိုးမအောင်ဆုံးတော့အဲ့လိုတငယ်ချင်းတွေကအမြဲတမ်းပြောနေကြတာတခုရှိရပေါ့နော်ဟိုသူတို့ဒီအဖွဲအားလို့အရန်ခွီရဲအဲ့လိုအရန်စတယ်နောက်တယ်အရန်ခရီးတွေသွားတယ်ကိုရီနဲ့အမိလိုက်နိုင်နေသူပေါ့နော်အဲ့လိုမျိုးဆိုတော့ဟိုရေးစားထားပြီဆိုရင်ကျမတို့အရင်ပြအောင်လို့တော့ပြောတယ်ကျမတို့အရင်ပြအောင်ကျမတို့ကြည့်ပေးမယ်ကျမတို့တန်းနေမလို့ခံနိုင်လဲဆိုတာကိုစင်းကိုခေါ်လာတဲ့အချိန်မှာကိုထတော်မှာပုခင်သွားသေးတယ်ကိုစင်းရောအဲ့လိုမျိုးသူတို့နဲ့အတူတူလိုက်နိုင်တယ်အမှအားလုံးကသဘောတူတဲ့ယူဆိုပြီးတော့လူမျိုးဖြစ်ကြအဲ့လိုတော့မရှိပါဘူးကျွန်တော်ကဒီပုံမှန်တိုင်းပဲကျွန်တော်စိတ်ထဲမှာရှိရတဲ့အတိုင်းပဲပြောရဲဆိုရဲစားရဲစိတ်ကိုချစ်ကြပေါ့နော်သူတို့လည်းကျွန်တော်အဲ့လိုမျိုးတိတ်မရှိပါဘာမှဟိုပေါ့ပါပဲဟိုအတင်းလို့ယူရတယ်မရှိဘူးဟုတ်တယ်ဒါပေမဲ့ဟိုသူတို့နဲ့အဲ့လို type ချင်းလေးတူသွားပေါ့လို့ပြောတတ်တယ်နေအဲ့လိုသွားတယ်လာတယ်စားတယ်တောက်တယ်အဲ့လိုမျိုးဆိုစိတ်ကိုရှင်းရှင်းဖြူဖြူလေးရေးပဲထားတော့သူတို့တွေနဲ့ type ချင်းတူတယ်လေအဲ့တော့ပို့ပြီးတော့ခင်သွားကြပါဟုတ်အဲ့ဒါကျမလက်မှတ်မထိုးရသေးလက်မှတ်ထိုးပြီးသွားရင်ကျမ review လေးပြမယ်ယောက်ျားယူတာကောင်းလားမကောင်းလားဆိုတော့ကျမအကြံ review သိရပြီကျမပြမယ်ဘာလို့ဆိုတော့ရှေ့မှာတော့အကုန်လုံးကပြောရလေသိရမလားတချို့ကကောင်းတယ်တချို့ကမကောင်းဘူးဆိုတော့ကိုကမလုပ်ကြည့်ရသေးတော့မသိသေးဘူးလေအဲ့တော့ကိုကဟုတ်ခုံစင်းတော့မှာဆိုတော့နှစ်ယောက်လုံးခုံစင်းတော့မှာဆိုတော့အကြံ review တွေပေးမယ်လို့အခု you can ဆက်မှာ review อ่ะဆိုဘယ်လိုနေလဲအခုထိတော့ကောင်းတယ်နော်တော့သူဆက်ဒီပရိသတ်တွေကြတယ်သူတို့ရဲ့မင်းသမီးလေးပေါ့နှမျိုးကြတယ်သူလည်းရှိပါဘူးအဲ့ဆိုဘယ်လိုမျိုးပေါ့ကြော်အောင်ထားပေးမယ်ဆိုလို့ပေါ့ဒါကတော့သူအကုန်လုံးကမျက်မျက်တတပဲပေါ့နော်သူ့ပေါ်လဲဟိုဟာဘယ်လိုပြောမလဲဟိုဒမန်းပေးတာမရှိဘူးဘာမှမရှိဘူးဆိုတော့နှစ်ယောက်သူလိုချင်တာကိုလိုချင်တာညှိယူပေါ့ဒါပဲပေါ့ဟိုစရင်အောင်လဲဒါကတခါကျရင်၄မိနစ်မြန်ဖြစ်သွားတဲ့ခါကျရင်ဟိုရန်ခိတာလေးရှိတယ်ကတော့ဆိုင်ရှိမှာပဲဒါတွေကမမြင်ရသေးတဲ့အရာတွေဆိုတော့တင်းတယောက်နဲ့တယောက်ညှိယူမဲ့အဲ့လိုမျိုးပဲစဉ်းစားထားတယ်ပေါ့အဲ့လိုမျိုးစိတ်တော့တူတယ်နော်ကိုကိုနဲ့သမီးက Aries နှစ်ယောက်လုံးက Aries ဆိုတော့ရာသီဝင်လန်းတူတော့စိတ်စတယ်ဆက်ကြတယ်နှစ်ယောက်လုံးကဒါပေမဲ့ဟိုအများဆုံးအပြည့်တယောက်နဲ့တယောက်စိတ်ဆိုရင်စကားမပြောတာများတယ်စကားမပြောလို့တရက်လောက်ပေါ့တယောက်နဲ့တယောက်လို့အော်ဟစ်တောင်းရန်တော့မပြောနည်းနည်းရန်ဖြစ်တဲ့အချိန်တွေပါလေကြာရင်စကားခဏမပြောတော့ဖုန်းလည်းမပြောတော့အဲ့လိုခါလေးကြာရင်နေတစ်ပိုင်းပေါ့ခါလေးကြာရင်တရက်လောက်အဲ့လိုခဏနားလိုက်တယ်နားပြီးနောက်နေ့ကျမှmessage လေးတွေပို့ရင်းနဲ့အဲ့လိုပြန်ခေါ်တာပေါ့ဟုတ်တယ်အဲ့လိုတယောက်အဲ့လိုနားကျင်မဲ့စကားတွေတော့အဲ့လိုတိတ်တော့အခုထိတော့အဲ့လိုမျိုးတွေတော့မရှိဘူးမပြောတွဲတာ၃နှစ်ပေါ့နော်အမအဲ့လိုမျိုးတော့မပြောဟုတ်